ဒါလက်ရှိ MND ကတိန်းသွားတဲ့ဒါဘိုဂင်းပေါ့နော်900ခွန်တက်ရဲ့ဘိုဂင်းမှာထားတဲ့ TV ရရလောက်ကိုင်းတိုက်ပွဲရလာတာအဲ့လောက်ကြီးကျွန်တော်သိတယ်ကဲမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်အဲဒီရက်ထဲမှာပေါ့နော်ဩဂတ်လ22ရက်နေ့ကကျွန်တော်လူမှုကွန်ရက်မှာဒါပြန့်နှံ့လာတဲ့ရုပ်တံလေးပေါ့နော်အဲ့ဒီရုပ်တံကဘာလဲဆိုတော့ဒီမြိုင်ကိုပေါ့နော်ဒါတော်လိုင်းတက်ဖွဲ့ပြီးပေါ့ဒါစကားစစ်ချောင်းကိုတိုက်ခိုက်ပြီးတော့မှအနိုင်ယူပြီးပြန်လာတဲ့ဒါတော်လိုင်းတက်ဖွဲ့တွေကိုပြည်သူတွေကတောင်းတောင်းဖြတ်ဖြတ်ကြိုဆိုနေတဲ့ရုပ်တံလေးပေါ့နော်အဲ့ဒီရုပ်တံမတိုင်ခင်မှာတော်လိုင်းတက်ဖွဲ့တွေကစကားစရဲ့စစ်ချောင်းကိုကြားပြတ်တိုက်ခိုက်နိုင်ခဲ့ပေါ့နော်မြိုင်ကိုစစ်ချောင်းထိုးလာတဲ့စကားစရဲ့ဒါဗိုလ်မှူး2ဦးပါဝင်ဒါစစ်ကောင်စီစစ်သား23ဦးကိုရှင်းလင်းနိုင်ခဲ့တယ်အဲ့ဒီမှာဆိုရင်5ဦးကလည်းလက်နက်ချအညံ့ခံတယ်လို့သိရတယ်ပေါ့နော်အဲ့ဒီတော့ပြောမယ်ဆိုရင်ဆရာကြီးစကားစကားပြောမယ်ဆိုရင်ဟိုအခုလက်ရှိဒါရှင်းလင်းနိုင်ခဲ့ရဆိုရင်30နီးပါးပေါ့နော်အဲ့တော့စကားစပြောမယ်ဆိုရင်ရင်တိုင်းပေါ့နော်ရင်တိုင်းမှာလက်နက်ခဲရနေလဲပါမယ်ဒီလိုဟာကြီးတွေကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေဘက်ကနေပြီးတော့ဒါပခုတ်ကူတရင်တွေနောက်ပြီးလို့ရှိရင်မြိုင်ပကကဖပေါ့နော်မြိုင်ပကကဖဒါတော်လိုင်းတက်ဖွဲ့တွေတခြားတော်လိုင်းပူပေါင်းတက်တွေကဒီလိုသတင်းအတိအကျရပြီးတိုက်တယ်ဆိုတာကတော်တော်လေးကိုပြည်သူလူထုရဲ့ပါဝင်မှုတွေပါဝင်နေပေါ့နော်စကားစစစ်ကြောင်ပယ်သွားမယ်ဆိုတာသိတယ်အဲ့တော့အဲ့ဒီလိုမျိုးတိုက်ပွဲတိုက်ပြီးလို့အောင်မြင်လာတဲ့အဖွဲ့တွေကိုလည်းဒါပြည်သူလူထုကဘလို့မမပြောစရာမလိုပဲနဲ့ကြိုဆိုနေတဲ့မြင်ကွင်းလေးကိုလည်းကျွန်တော်မြင်လာရရပါတော့ဆရာကြီး။ဟုတ်တယ်ဟုတ်တယ်။အဲ့မြင်ကွင်းလေးမှာဆိုရင်ကိုရန်တဘောကြရပါတော့နော်။ကိုတို့ပြည်သူတွေကတက်တက်ကြွကြွနဲ့ဒီခုနလိုအတန်းချက်ဆက်တွေဖွင့်ပြီးတော့အသက်ကြီးရွယ်ဦးပေါ့နော်။ဘွားတော်တွေတော့မှပျော်ပြီးတော့ကနေတဲ့မြင်ကွင်းမျိုးတွေပေါ့။ဒါဒီမြင်ကွင်းမျိုးတွေဆိုတာတကယ်ဟုတ်ကိုတို့ဒီကြည့်နေတဲ့ပြည်သက်တော်မှတကယ်အဲ့မှာသွားပြီးတော့ကြိုပြီးတော့ညီလေးကကြင်စိတ်ကြင်စိတ်ပေါ့ကြင်စိတ်ကိုဖြစ်သွားတာပေါ့နော်ရန်ကိုပျော်တာပေါ့ဒါပြည်သူတွေကနေပြီးတော့ကိုတို့ဒေါ်လာရင်းရဲဘော်တွေကိုဘလောက်ထိဟိုတံပိုးထားတယ်ဘလောက်ထိဟိုကိုတို့ဒေါ်လာရင်းရဲဘော်တွေကိုရှစ်ခင်တယ်ဆိုတာဒီဗီဒီယိုဖိုင်လေးကိုကြည့်လို့ရှင်တိတာရန်တိတာတယ်ပေါ့နော်တိတာပြီးစိတ်ကြည်နူးရတယ်ပေါ့စိတ်ကြည်နူးတယ်ရန်ပျော်ရတယ်ပေါ့အဲ့ဒီမှာမှခုနစစ်တုံးမှာ2ဦးပေါ့နော်ညီလေးကပါစား2ယောက်မိတဲ့စစ်တုံးမှာ2ဦးကိုပြန်ပြီးတော့မေးတာအဲ့တော့ရဲဘော်တွေကဖမ်းမိလာတဲ့အချိန်မှာလူသားဆန်စွာမင်းတို့မထားဘူးလားထားပါတယ်ဗျာဟာနော်အခုမြင်တွေ့နေတဲ့ပြည်သူတွေမင်းတို့သိတယ်နော်ဒီမှာဟုတ်လားအဲ့ပြည်သူတွေကငါတို့ကလားအတင်းအကျပ်လားကြိုတဲ့ပါလို့ခိုင်းတာရှိတယ်မင်းတို့ကြားလားတွေ့တယ်မလားမင်းတို့မြင်တယ်မလားဟုတ်တယ်ဟုတ်တယ်ပြည်သူတွေကငါတို့တော်လိုက်ရဲဘော်တွေကိုဘယ်လောက်ထိချစ်တယ်ဆိုတာမင်းတို့မျက်မြင်တက်တယ်ပဲပေါ့နော်အဲဒါကိုပြောပြတာပေါ့နော်ဟိုဒီစစ်တုံးပန်းနှစ်ဦးကဆိုတာမျက်နှာငယ်လေးနဲ့ဟုတ်တယ်ဒီတော့ရေညနေငယ်လေးနဲ့တို့ရင်ထဲမှာဝမ်းနေပြီးတော့ပေါ့နော်ဟိုမျက်နာတွေကဟိုဝမ်းနေလည်းမတက်နိုင်ဘူးဆက်လက်ဆက်ဆက်လည်းကောင်းတယ်ပေါ့နော်ဟုတ်တယ်ဒါပေမဲ့ခုနပြည်သူတွေကရမ်းပျော်ပြီးတော့ပျော်မြူးပြီးတော့ကတာပေါ့ဒါကိုတို့ဒီစစ်တပ်ထဲမှာနေတော့လည်းညီလေးကတော်လိုင်းပလိတ်တွေပါလေရှောက်ခဲ့ဘူးလေဟုတ်တယ်ဒါပေမဲ့တော်လိုင်းပလိတ်တွေပါလေရှောက်ခဲ့ဘူးလေပန်းကုန်းတွေပါလေဆွတ်တယ်ဆိုတာဒါအစ်စ်မှန်မဟုတ်ဘူးပေါ့ဟိုဆွတ်တယ်ဆိုတာခုနလို့ခိုင်းလို့လားတက်တွင်းနေကစစ်တီမိန်းမတွေပဲဆွတ်တာပေါ့နော်တကယ်ပြည်သူတွေကြတော့ညီလေးဟုတ်တိပါတယ်ကိုတို့ရင်တော့ရန်ကုန်မြို့မှာဟိုတော်လိုင်းပလိတ်6တဲ့ပါညာဆိုရင်လမ်းနေပိတ်ပြီးတော့ဦးဦးစားရလမ်းနေပါတယ်ပိတ်ပြီးတော့မှတမင်လောက်ခိုင်းတာစစ်တပ်ကလူလောက်ပဲကံကုန်ဆို့ရတဲ့ပုံစံမျိုးတွေပေါ့ဒါအတိတ်အခုကြတော့မဟုတ်ဘူးပေါ့နော်ဒါတော်လိုင်းရဲဘော်တွေကဒီခုနဟိုပါပေါ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့တော်လိုင်းရဲဘော်တွေကနေမှဘာမှတိုးတင်ပြင်ဆင်ထားတာငါတို့မရှိဘူးပေါ့နော်ဒါဒီသူရင်တွေကလာတဲ့ဒါပျော်ပျော်ရွှင်ရွှင်နဲ့ပေါ်တော့လာကျိုးစစ်သားစစ်စစ်ပေါ့နော်စစ်သားစစ်စစ်တွေပေါ့ဟုတ်ဟုတ်ဟိုစစ်ယူနီဖောင်းဝတ်တာတွေလည်းအဲ့မှာကြည့်လိုက်လို့ရှင်ညီလေးရတဲ့အိုးထုတ်တွေပါတကယ်စမတ်ကြပြီးတော့လေတကယ်ကြောချင်စရာကောင်းတဲ့အောင်ပွဲလေးပေါ့ဟုတ်ကဲ့ဆရာအဲ့ဒီမှာဆိုမြိုင်ကိုစစ်ချောင်းပေါ့နော်မြိုင်ကိုထိုးလာတဲ့ဒါစက္ကစစစ်ချောင်းကိုအနိုင်ယူလိုက်တဲ့ဒါတော်လိုင်းတက်ဖွဲ့တွေပုံရိပ်ကိုကြည့်ပြီးကျွန်တော်ဘာပြောနိုင်လဲဆိုတော့အဲလက်ရှိပြည်သူကလက်ခံထားတဲ့စစ်သားစစ်စစ်ဆိုတာဒါပေါ့နော်ဟုတ်တယ်အရင်တုန်းကဆိုလို့ရှင်ဒါကျွန်တော်ကိုယ်တိုင်လည်းဒါရှင်းလင်းတက်မှာဒါသွားနေဘူးတယ်ပေါ့နော်ပြီးလို့ရှိရင်ဒါလေးတက်မှလည်းနေဘူးတယ်အဲ့လိုနေထားမှာဘာတွေ့လဲဆိုတော့ရှင်းလင်းရှင်းမြန်တက်မှဒါနေတော့ကဆိုလို့ရှိရင်အဲ့လိုမျိုးပဲသူတို့ရှေ့တန်းဆိုပြီးထွက်သွားကြတယ်အဲ့တော့ကကြတော့အရင်ကြီးဒါတိုက်ပွဲမဖြစ်သေးဘူးဟုတ်တယ်အဲ့မဲ့ကျွန်တော်ဘာပြန်သိလိုက်ရလဲဆိုတော့ပြန်လာတဲ့လူတွေရဲ့လက်ထဲမှာဆိုလို့ရှိရင်ဒါဟောသူပစ္စည်းတွေပြတည်ရမလားအဖိုးတန်ရွှေငွေတို့နောက်မှပြန်သိရပါတော့နောက်ဆုံးဒါလက်ရှိ MND ရဲ့တင်းသွားတဲ့ဒါဘိုဂင်းပေါ့နော်900ခွန်တက်ရဲ့အဘိုကိမထားတဲ့ TV ရရလောက်ကိုင်းတိုက်ပွဲရလာတာအဲ့လောက်ကြီးကျွန်တော်သိတယ်ဗျာသိလားအဲ့လိုပုံစံမျိုးပါအဲ့တော့ကျွန်တော်ပြန်တွေးကြည့်လိုက်ဘယ်လိုဖြစ်လဲဆိုတော့သူတို့အရင်တုန်းကဆက်ဆက်စစ်တာရရှေ့တန်းထွက်သွားကြတယ်ပေါ့နော်အဲထွက်သွားကြတယ်ထွက်သွားပြီလို့ရင်ဒါတိုင်းအနာကြီးရွာတွေမှာအနိုင်ကျင့်တာရှိရဲ့ဟုတ်တယ်အနိုင်ကျင့်တယ်ပြီးလို့ရှင်သူတို့ပဲဒါလက်ရှိ
ဟိုစစ်စင်ရေးတရက်ကိုအောင်မြင်မြင်လုံနိုင်တယ်လို့လို့လက်နက်မဲ့ဒါပြည်သူတွေကိုလှုပ်ရှင်လို့လှုပ်ပြီးပြန်လာတဲ့အနေထားမှာဒါတစ်ဖက်ကလည်းဒါဆက်ကဆက်အကြီးပိုင်းညာဒီလိုကြိုးဆိုပါအဲအဲဆိုလို့ရှိရင်တို့သူရဲမိတဲ့ချက်ရှင်ဤဒီလိုအဖွဲ့တွေနောက်ပြီးလို့ရှိရင်အရင်တော့ဆိုရင်ကျွန်တော်တို့အဲ့စစ်အဲစကောင်စီအရင်တော့ကပါလဲတန်းရွှေတော့ပါလက်ထက်တော့ဆိုကျွန်တော်ဆိုဒါចောင်းသားចောင်းသူတွေတောင်ကြိုရတဲ့အနေထားမျိုးကြီးပေါ့နော်အမိန်အာဏာတစ်ခုအောင်မှလောက်ရတယ်အခုကကျတော့ကျွန်တော်တွေ့ရတာဆိုပြည်သူတွေဘယ်သူမှခိုင်းနေရမလို့ဘောနော်ဟုတ်တယ်ဟုတ်တယ်အဲ့လေးတွေ့ရတယ်တန်းချက်ဆက်တွေဖွင့်ပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့လေးပေါ့နော်အဲ့မှဆိုရင်အဖွားဝူကြီးနှစ်ယောက်ဆိုလို့ရှိရင်လည်းကနေကြရပါတော့စိတ်လွတ်ကိုလွတ်အပြောမယ်ဆိုရင်ဗျာဒီအမေအိုကြီးတွေပေါ့နော်အမေအိုကြီးတွေဆိုတာကကျွန်တော်တော်လိုင်းအောင်သွားရင်သူတို့ရှိကြမှာရှိတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့သူတို့ရဲ့အနာဂတ်ပေါ့နော်ဒီလက်ရှိဒီသူတို့မိသားစုတွေပြီးလို့ရှင်မြန်မာပြည်သူတွေရဲ့အနာဂတ်ကတော်လိုင်းတက်ဖွဲ့တွေရဲ့လက်ထဲကိုရောက်သွားရင်ပူပြီးလှပါတော့မှာပါလားဆိုတဲ့အတွင်းနဲ့သူတို့ပျော်နိုင်တာပေါ့နော်အဲဒါတော့အောင်ဝဲတည်တည်လေးပဲရှိသေးတယ်တနိုင်ငံလုံးအောင်ဝဲကြီးမှာဘယ်လောက်တောင်ပျော်မလဲပေါ့နော်အဲ့ဒီမှာဆရာရဲ့နောက်တစ်ခုကကျတော့အဲသူတို့ကဘာဖြစ်လို့ဒီတော်လိုင်းတက်ဖွဲ့တွေကိုပုံအပ်ထားလဲပေါ့နော်နောက်လက်ရှိဒါမြိုင်တကြောမကွေးတို့ဘာလို့ဆိုရင်အရင်တော့ကဆိုရင်အဲကျွန်တော်ကဂျီနန်လုပ်ငန်းတွေလုပ်ကင်ပြီးတော့အေးချမ်းချမ်းနေနိုင်ခဲ့တဲ့ဒါပြည်သူတွေရဲ့ဘဝပေါ့နော်အဲ့တော့စကားစကိုဘာကြောင့်ဒီလောက်ထိမော်နာကြီးမုန်းတိနေရဲဆိုတာလေးဆိုင်နေနေပြောပြောအရင်တော့ဒီမကွေးတိုင်းဆိုတော့ညီလေးရဲ့မကွေးတိုင်းကကိုရောရဲ့ပြည်သူတွေကဒီအတမွေးဝမ်းကြောင်းအဓိကဂျီနန်ပေါ့နော်ဂျီနန်နဲ့ပဲအတမွေးဝမ်းကြောင်းလုပ်တယ်သူကဂျီနန်တွင်းတွင်တူးမယ်ဆိုရင်လောက်သားအင်ကအယောက်20လောက်ပေါ့ရှိတယ်ပေါ့နော်အဲ့ဒီမှာကောဒီမြိုင်နဲ့ကံကောကြားမှာပေါ့ရေကားမော်ဆိုတော့ရေနံရေကားမော်မှာကော2019နှစ်ကခုနှစ်ကတော့တူးဘူးတယ်တူးဘူးတဲ့အခါကျတော့ဒီတွင်တွင်ရဲ့ကုန်ကြစိတ်ကညီလေးရဲ့3520ရဲ့အထက်မှာရှိတယ်ဒါညီလေးကိုကရေနံတွင်တူးမှချင်းတယ်ဆိုရင်အဲ့ဒီလဲပိုင်ရှင်ပေါ့နိလဲပိုင်ရှင်ကိုအဲ့မြေတူးဖို့အတွက်ကို3150ပေးရတယ်နောက်ပြီးတော့ဟိုတွင်တူးပေးမယ်ဘာပေါ့တွင်းတူးစင်တမားတော့ကျော်3300ပေးရတယ်အဲ့မှာတည်း450ဖြစ်နေပေါ့3450ရဲ့နောက်တစ်ခုကကိုတို့ဒီရေနံတူးပြီလို့ရှင်ဒီတက်လက်မကွဲပိုက်ပေါ့တက်လက်မကွဲပိုက်ကိုပေး4200အထိဒါတန်ပိုက်တွေချတာအဲ့တန်ပိုက်ကလည်း3900လောက်ရှိရေပေါ့နော်အဲ့2019ခုနှစ်ကတော့ပါအဲ့မှာတည်း3520လောက်ဖြစ်နေနောက်ပြီးတော့ခုနကိုတို့ဒီအကောင့်30ပေါ့နော်တရုတ်ညီဟိုတလုံးတို့အင်ဂျင်စက်တွေလိုမယ်အဲ့နောက်တစ်ခုကဒီရှန်တွင်းမထွက်ဘူးဆိုရင်ညီလေးကဟိုပါခတ်ကျွန်းဆိုတာရှိတယ်ပေါ့နော်ခတ်လို့ရှိရင်လည်းခုနရေနံလောက်သားဟို day night ဆိုပြီးခွဲထားတာအဲ့မှာတည်းသူကလောက်သားအင်ကဂျူတီချထားတာပေါ့စက်သားလို့ပြောမှဆိုရင်တော့အဲ့ဟို day ပိုင်း9ရက် night ပိုင်း9ရက်အဲ့လိုဂျူတီအဆိုင်ခွဲပြီးတော့ဒီမကွေးတိုင်းကရှိတဲ့ပြည်သူတွေကဒီလုပ်ငန်းထဲမှာပဲဟိုအလောက်ကန်ခွင်လန်းတွေကအများကြီးအဆင်ပြေတယ်ညီလေးကထွက်တယ်ဆိုရင်အဲ့တော့2019ဟိုပါ19ခုနှစ်ကတွင်းတွင်းကိုမထွက်ဘူးဆိုရင်အဲ့ရေကားမော်ကဟိုပါတိုင်ကြီးဟိုကာလ90တိုင်ကြီးအလုံး3000အလုံး5000အဲ့လိုထွက်တယ်တွင်းနေရှိတယ်အဲ့တော့တော့ကိုတို့ဒီ NLD အစိုးရလက်ထက်ပေါ့သူကဟိုတိုင်ကြီးတစ်လုံးကိုသူကအခွန်ကနိုင်ငံတော်ဟိုပါတိုင်ကြီးတစ်လုံးကို5000ဟော10လုံးဆိုရင်5000အလုံး100ဆိုရင်5သိန်းပေါ့ခုနောက်ဒီလေးကလည်းတိုင်ကြီးအလုံး3000ထွက်တဲ့ရေနံကျွန်းနေဆိုရင်ဒါအစိုးရကိုသူတရက်ကိုဟိုပါတင်ရတဲ့ငွေက3150လောက်ရှိတယ်။ဒါအစိုးရအတွက်လည်းအဆင်ပြေအကျိုးကျေးဇူးရှိတယ်ပေါ့နော်။နောက်ပိုင်းမှာအဲ့ရေနံမော်ဒီရေကားမော်လေးကဟိုပါပေါ့ရှန်တွင်းလေးကအများကြီးပဲ။တွင်းမောင်းကလည်းထောင်ကျော်ရှိတယ်ကြီးက။ထောင်ကျော်ရှိတော့ဒီကြွာလေးကရင်းတော့တော်တော်ဆင်းရဲတာ။ဆင်းရဲဘယ်လောက်ထိဆင်းရဲလဲဆိုရင်းတော့ကိုတို့ဒီအဲဟိုပေါ့တောင်းနေဟိုဝါတွေကိုဒီဝါနဲ့ရက်ပြီးတော့မှပခုတ်ကူတို့ဘာတို့တက်ရောင်းရတယ်လှဲနဲ့တက်ရောင်းရတဲ့ရွာလေး။ဟုတ်ဟုတ်။အဲ့ကနေပြီးတော့ဒီ2019ခုနှစ်မှာဒီရွာလေးကအရန်ရှမ်းတာပါဟောရှမ်းတာပါပြီးတော့ခုနလိုဟိုစီးရင်တော့မှ force car တွေပါတယ်စီးတယ်နောက်ပြီးတော့ဒီရွာပေါ့လေရွာသူတို့အဲဘယ်လိုပြောရမလဲဆိုစာတင်ကြောင်းပေါ့စာတင်ကြောင်းနေဆိုလဲညီလေးကလည်းအစိုးရစာတင်ကြောင်းတောင်တာတာသေးရနှစ်ထပ်ကြောင်းဆောင်တွေပါတယ်အဲရေနံရတဲ့ဥစ္စာတွေနေပဲဒီဟိုပါပေါ့သူတို့မကွေးတိုင်းအပြည်သူတွေကနေပြီးတော့ကိုအားကိုကူအထက်ကြောင်းတွေအထက်တန်းကြောင်းတွေစောက်တယ်နောက်ပြီးတော့ကိုအားကိုကူကူနဲ့လမ်းတွေခင်းတယ်အဲဒီလိုမျိုးတာယာနေကြတာဟိုစီဝိုင်းလည်းအရန်ကိုအဆင်ပြေပေါ့နော်တချို့ဆိုရင်ခုနတော့တိန်းတရက်ကိုတိန်း800တိန်း1000အဲ့လိုပဲနေတိုင်းကံဘောစားဘန်တို့ဟာတော့ပခုတ်ကူကံဘောစားဘန်တို့နေတိုင်းပတ်စံအသွင်းပဲရှိတယ်ကြီးလေးအာအသွင်းဆိုဘန်နေရတောင်တော့ပိုင်းပတ်စံလက်မခံတော့တဲ့အနေထားမျိုးအလောက်ထိဟိုဂျွာရီပေါ့နော်ရေကားပေါ်မော်တို့ဂျွာရီပါတယ်အရန်ရှမ်းတာပါရှမ်းတော်ပါတဲ့အခါကျတော့နောက်ခုဒီအာနာတိန်မှုဖြစ်စဉ်နောက်ပိုင်းကျတော့ဒီဘူးလက်လှဆွေးတို့ဘာတို့ကနေပြီးတော့ဒီရေနံမော်ကနေပြီးတော့
คุณน่ะดอลลาร์เยอะบ่เลยทอดบ้านเลยสุดเลยอาจารย์ปยาจัดทุกข์เดียวเนี่ยแต่คุณน่ะไม่ใช่ว่าใช่ว่าใช่เจ้าที่อยากเก็บไม่เยอะมีชูบิดาอ๋อชินามอที่ยินามอเรียนมีชูบิดาทีนี้อะไรตัวเดียวเนี่ยงานอะไรพี่ดูเรื่องตัวเจนี่มีอุณหภูมิเลยนับถือว่าตัวนู้นไม่สูตัวนู้นเสียแต่ผมว่าตั้งเช้าจ่อสิอะไรมีชูพี่สิเอาไปเจนั่นเราตายก็เริ่มอยู่พังว่าบอกที่ PTS สูบอยู่จังปีอะไรอยู่พังสิตัดพี่ได้พี่ตัวบอกว่าเรื่องพี่ทวีอะไรเอ้ยบอกนาจีอ่ะนาจีว่าแล้วสิตะกูยังชมมองว่าบอกชมมองตัวอะไรก็คือแล้วสิดีมาคุยได้มาคือดีวิดีโอไฟล์นี้อยู่จีจังอ่ะพี่ถ้าโอ้พี่ดูเด็กเก่ากว่าพี่นี่ละกูรู้ตอนนี้ตะคุยได้บ้างละสุดเลยกูใส่เนี่ยไปยังเปลี่ยวไปหรอแต่เปลี่ยวเช่นนี้เลยบัวมีผิดนะวะเนาะอ่าเอาแต่เสียไปเพราะเราไปดูแบบพี่ๆตุ๊ดๆกูๆวะเนาะกูทําไมโหลาคนไม่ใจผู้กันเนี่ยมะล่ะโหปกติอาชีพนี้ဆိုလို့ရှင်ဒါตามันอาชีพนี้ဆိုလို့ရှင်ကျွန်တော်တခါကြားဘူးလေပေါ့เนาะအဲပြည်သူတွေတွေးမအေးရခြင်းအကြောင်းအရာစကားစားပုံမှုစကားစားရုံမှမှုကြောင်းနဲ့အဲတချို့ဆိုရင်ဒါဈာနေဆိုတာရှိမယ်ဈာနေဆိုတာလဲစကားစားရုံမှလာရင်ကျွန်တော်တော်လိုင်းဘက်ကိုကူးပြောင်းလာနိုင်အဲ့လိုမျိုးလေးရှိရေပေါ့เนาะအဲ့တော့စကားစားပို့ပြီးရုံမှလာလေလေအဲတော်လန်လူစိတ်ကပို့ပြီးပြင်းထန်လာလေပြီပေါ့နော်အခုဆိုရင်ဒါအသက်ရွယ်ကြီးရင်တဲ့သူတွေကိုယ်တိုင်ကအဲတော်လန်ရေးတဲ့ကိုလုံးဝအပိတ်ထောက်ခံတယ်ပေါ့နော်သူတို့မှဒါဆုံးချုံးစရာဘာမှမရှိတော့ဘူးပေါ့နော်အဲ့တော့တခြားတစ်ဖက်မှာလက်ရှိဗီဒီယိုဖိုင်တွေမှာကျွန်တော်ဘာတွေ့ရလဲဆိုတော့ကပ္ပစကစက်သား2ယောက်တွေ့တယ်ဟုတ်တယ်ဒါအခြားစင်ရဲပေါ့2ယောက်ပေါ့နော်အဲ့တော့ကပ္ပစကဘယ်ကပ္ပစလဲဆိုတော့အဲ့မကွေးကကပ္ပစ30ကအဲ့ကပ္ပစ30ဆိုတာကအရင်တုန်းကဒါကျွန်တော်တို့ဒါလက်နက်တွေပါတွေတွားထုတ်ဘူးတယ်ပေါ့နော်တွားထုတ်ဘူးတယ်ဒါဟိုအလုပ်တွေပါလေတွားလုပ်ဘူးရေပေါ့နော်တွားလုပ်တော့အဲ့ဒီကပ္ပစ30ဆိုတာသူပြောမှဆိုဘူဂျုံစိတ်ယုံမှုပေါ့နော်သူတို့ကြတော့စိတ်ယုံမှုလို့ခေါ်တာသူတို့စိတ်ယုံတယုံပုံစံမျိုးပေါ့နော်စစ်တပ်ပိုင်တော့ဟုတ်တယ်ဒါပေမဲ့စိတ်ယုံမှုလို့ခေါ်တာအဲသူကဘူဂျုံအစင်လောက်ကကုတ်ကဲတာပေါ့နော်ကုတ်ကဲအုပ်ချုပ်တယ်စိတ်ယုံမှုလို့ခေါ်ပေါ့နော်အဲသူ့အောက်မှာဆိုလို့ရှိရင်ကျွန်တော်ဘာနဲ့တူလဲဆိုတော့အရက်ဘက်ကစိတ်ယုံရင်းတိုင်းပဲဗျာအဲ GD မလို့ခေါ်တယ်ဒါအမျိုးသမီးတွေဆိုလို့ရှိရင်လဲဒါ2300အနည်းဆုံးပေါ့နော်အဲ့လိုမျိုးရှိတယ်။နောက်တစ်ခုကအဲ့ဒီဒီကပ္ပစဒီ30ကြီးဆိုတာကတနည်းတနည်းတော့ဆိုတာဒါတက်ထဲမှာမိပွင့်ကြီးရှိတယ်။အဲ့လောက်ကြီးကိုဝေးတာဗျာ။အဲ့လိုမျိုးအထက်မှာတတရနေခဲ့ရသူတို့ကိုယ်တိုင်ကဘာတွေလုပ်ရလဲဆိုတော့ကပ္ပစဆိုတာတည်တဲ့အတိုင်းဗျာလက်နက်ခဲယမ်းဒါထုတ်ပြီးရထုတ်လုပ်တယ်ထုတ်လုပ်ပြီးလို့ရှိရင်ဒါလက်ရှိအဘယ်တက်ကိုဘယ်တက်ကိုထုတ်ပြီးလိုက်ပါဆိုရင်ခွင့်မမရရင်သူတို့ထုတ်ပြီးရပေါ့နော်အဲ့တော့ကျွန်တော်ဒီကျွန်တော်လေတက်မှတာဝန်ထမ်းဆောင်တဲ့အချိန်မှာလဲကျွန်တော်သွားထုတ်ဘူးလေအဲသွားထုတ်ဘူးတဲ့အချိန်ဒီမှာဒီကောင်လေးကဘယ်လိုလဲဆိုတော့အဲသူကသွားတော့ထုတ်လိုက်တယ်သွားထုတ်လိုက်တဲ့အချိန်မှာသူတို့ကအဲသူဌာနလိုက်မှာသူလုပ်ပိုင်ခွင့်လေးတွေရှိတယ်ပေါ့နော်ဥမာဆရာကြီးကိုကျွန်တော်ကြည်စံထုတ်ပေးခြင်းတယ်ဒါအလကားမထုတ်ပေးဘူးဆရာမြင်မြန်ထုတ်ခြင်းလားပတ်စံပေးအဲအဲ့လိုပုံစံမျိုးပေါ့နော်ဘာလို့လဲထုတ်မထုတ်ခြင်းတဲ့လူကြီးအများကြီးပဲဆရာကြီးရဲ့အဲကျွန်တော်သွားထုတ်လို့ရှိရင်ဒါထောက်လေးကြီးပေါ့နော်လွှဲပြောင်းလက်ခံဆိုရယ်စာရွက်ကလေးပါမယ်အဲအဲ့လိုဟာလေးနဲ့လာတယ်ပေါ့နော်အဲ့လိုဟာလေးနဲ့ register တွင်ပြီးတော့မှထုတ်သွားကြတယ်။ထို့ရင်ဒါသူတို့အတွက်ကအခွင့်အလမ်းတွေအများကြီးရတယ်။ပြီးတော့အေးအေးချမ်းချမ်းနေရပါတယ်ဆိုတော့ဒီကပ္ပစာတက်တီတောင်မှကျွန်တော်တို့ဘာနောက်ဆုံးဘာမြင်ရလဲဆိုတော့လက်ရှိရှေ့တန်းကိုထွက်နေရတဲ့အနေအထားမျိုးတွေမြင်ရတယ်ပေါ့နော်ဆရာ။ဟုတ်တယ်။ဟိုပြောရမယ်ဆိုလို့ရှိရင်သူတို့အနေနဲ့ကဟိုအေးအေးလူလူမနေရတော့ဘူး။မနေနိုင်တဲ့အနေအထားမဟုတ်တော့ဘူးပေါ့နော်။ဒီကပ္ပစာတို့ကိုတို့လေတက်ဆိုလဲညီလေးရလေတက်ပေါ့။လေတက်မှာဆိုလဲခုနလို engine air freight instrument ဒါဓာရီရဒူဒီသူပညာတဲ့အုပ်စုဖြစ်တဲ့အတွက်ကြောင့်ရှေ့တန်းထွက်เสียရှေ့လင်းရှင်းမြတ်မဟုတ်ဘူးပေါ့နော်ရှေ့လင်းရှင်းမြတ်မဟုတ်ဘဲနဲ့ခုနကလိုအထိုင်တက်ကာဘာဆာလိုလူမျိုးတွေတောင်မှဟိုစစ်မြေပြင်ကိုထွက်နေရပြီဆိုရင်အခုလဲအဲ့ဒါဟိုမိတဲ့အခါမှာတော့တင်းတင်းမလားမျက်နှာငယ်နေပေါ့နော်ဘာမှတိုက်ခိုက်ရတဲ့ဟိုစွမ်းရည်လည်းမရှိတဲ့လူမျိုးတွေသူစစ်တပ်ကထုတ်သုံးနေရတဲ့အဆင့်အထိကိုဖြစ်နေတာပေါ့နော်အာဟုတ်တယ်ဆရာကြီးအဲ့တော့ပြောမယ်ဆိုရင်ဗျာကျွန်တော်လက်ရှိအနေအထားကိုကြည့်မယ်ဆိုရင်ရှေ့မှာဆိုလဲဒါရှင်းလင်းရှင်းပြန်တက်တည်ရာတဖုတ်ဖုတ်ကြာနေတာဟုတ်တယ်အဲ့တော့အခုဆိုရင်ဒါကာဘာဆာတက်တွေနောက်ဆုံးဒါလေတက်တွေပါထုတ်သုံးလာရတယ်အဲ့လိုအနေအထားမှာဆက်ချစ်ကောင်စီအနေနဲ့ဘယ်တက်ကိုပဲထုတ်သုံးတို့လက်ရှိအရှင်တွေကအတင်းတင်းမတင်းအဖန့်ခံရမှာဟုတ်တယ်အဲ့တော့ဒါကိုလဲတို့အနေနဲ့သိဖို့လိုအပ်တယ်ပေါ့နော်ဒေါ်လာကြီးအောင်ပွဲဆိုတာကကျွန်တော်လက်ရှိမြင်နေရတဲ့ရုပ်တံတွေညာလို့လည်းမရဘူးဟုတ်တယ်နော်လိန်လို့လည်းမရညာလို့လည်းမရဒီရုပ်တံတွေဆိုတာဒီရုပ်တံတွေကဒီတဲ့ဟိုအင်အားများများပါခုနညီလေးပြောသလိုမြို့တို့ပါတော့တိမ့်ပိုင်းလည်းတို့စစ်တုံးပန်းတွေပေါ့နော်ဟိုအချက်ကွဲမဲ့ရုပ်တံတွေတက်တက်လာအောင်ပေါ့အဲ့တော့ဆရာကြီးနောက်ဆုံးအနေနဲ့ကကျွန်တော်ပြောချင်တာကတော့ဒီဟာလေးကိုကြည့်ပြီးတော့เนาะကြံနေခဲ့လူတွေလေခင်ဗျားတို့အမြင်မှန်ရကြပေါ့เนาะဒါကိုတယောက်ရဲ့ဆုံးဖြတ်ချက်ကြောင့်ကုမီတာစုရောအခုရဲ့မိဘဆွေမျိုးအကုန်လုံးပေါ်မှာဒါရှင်းတန်ခွင့်ရမယ်နောက်ပြီးတော့ဘဝရည်တည်ရေးအတွက်ကောကိုတိုင်းရဲ့အသက်ကောပေါ့เนาะအကုန်လုံးအတွက်ကိုဒါအကောင်းဆုံးနီလန်းဖြစ်တယ်ပေါ့เนาะအဲ့တော့တော်လိုင်းတက်ဖွဲ့ရင်းနဲ့ရှိတ်ဆက်ပြီးတော့ဒါလွတ်မြောက်နီလန်းကိုဒါ
ရွေးချယ်လိုက်တာပဲအကောင်းဆုံးနေလည်းဖြစ်တယ်ဆိုတာလေကျွန်တော်အကြံပြုချင်တယ်ဆရာဟုတ်ပါတယ်